ကိုမှကွန်ပျူတာရှိထားရင်တနေ့နေ့တော့အိုက်ဆက်ကတော့ဆက်လေးတာပါညာတော့ရှိလာနိုင်တယ်ပေါ့နော်ဆိုတော့အဲ့လိုမျိုးဆက်လေးနေလို့ရှိရင်ကွန်ပျူတာကိုနည်းနည်းပေါ့ပါလေးဖြစ်သွားအောင်ပြုလုပ်တဲ့အချက်၅ချက်ကိုကျွန်တော်အခုဗီဒီယိုလေးမှာပြောပြမှာဖြစ်ပါတယ်အားလုံးမင်္ဂလာပါတော့ A1 channel ကနေပြန်လည်ကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခုဒီဗီဒီယိုမှာဒီကွန်ပျူတာရှိတဲ့သူတိုင်းသိတဲ့နည်းလမ်းလေး၅ခုပေါ့နော်အချက်၅ချက်ကိုပြောပြပါမယ်အဲ့ဒါဘာလဲဆိုတော့ကွန်ပျူတာတန်ရှင်းလုပ်တဲ့နည်းပါပဲအဲ့တော့တန်ရှင်းကိုကွန်ပျူတာကိုယ့်ရဲ့ကွန်ပျူတာတန်ရှင်းတစ်ပတ်တစ်ခါပဲဖြစ်ဖြစ်နှစ်ပတ်တစ်ခါပဲဖြစ်ဖြစ်တစ်လတစ်ခါပဲဖြစ်ဖြစ်တန်ရှင်းလေးလုပ်တင်တယ်ပေါ့နော်မလုပ်လို့ရှိရင်ကွန်ပျူတာထဲမှာအဲ့အမိုက်ဖိုင်တွေကများလာလို့ရှိရင် story ပြည့်လာလိမ့်မယ်အဲ့ကြလို့ရှိရင်ဆက်လေးတာပါညာဖြစ်လာနိုင်တယ်ပေါ့နော်အဲ့ဒါကြောင့်ဒီ challenge ၅ချက်ကိုပြောပြမှာဖြစ်ပါတယ်ဆိုတော့အရင်ဆုံးကျွန်တော်တို့ဘာလုပ်မလဲဆိုတော့လေkeyboard ကနေ window key နဲ့ R နဲ့နှိပ်ပေးပါ window key နဲ့ R က window key ကဘာလဲမသိရင်ကျွန်တော်တစ်ချက်ပြပေးမယ် window key ဆိုတာဒီ key လေးကိုပြောတာပေါ့နော်သူ့ကိုဖိထားပြီးတော့ R ကိုနှိပ်ရင်ကွန်ပျူတာမှာရှိတဲ့ run box ဆိုတဲ့ပေါက်ကလေးပေါ်ပါတယ်အဲ့မှာပထမဆုံးရိုက်ကမှာဘာလဲဆိုတော့ %temp %10% အကုန်လုံး space မချပါဘူးအကုန်လုံးအသေးတွေပါပဲเนาะပြီးတော့ရင်မလုပ်မလဲ okay လေးနှိပ်ပေးပါဒါဆိုရင်ဒီထဲမှာကျွန်တော်တန်ရှင်းလုံးမထားဘူးဆိုရင် file တွေအများကြီးရှိနေလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ဒီမှာ၈ခုပဲရှိတယ်ရှင်းထားတာမဟုတ်လို့ပေါ့နော်ဆိုတော့အဲ့ဒီ file တွေအကုန်လုံးဖြတ်ပေးရမယ်အဲ့တော့ control နဲ့เนาะ control key ကိုဖိထားပြီးတော့ keyboard ကနေ A ကိုနှိပ် control key ဆိုတာဘယ်ရလဲမသိရင်ကျွန်တော်ပြောပေးမယ် control key ဆိုတာဒါလေးကိုသူ့ကိုဖိထားပြီးတော့ A ကိုနှိပ်လိုက်ရင်သူ select all လောက်တာပေါ့နော် select all ဖြစ်သွားလိမ့်မယ်ပြီးတော့ရင် keyboard ကနေ shift ကိုဖိထားပြီးတော့ delete ကိုနှိပ်ပေးပါအဲ့တော့ keyboard ကနေ shift ကိုဖိတယ် delete ကိုနှိပ်တယ်ပြီးတော့ရင်မလုပ်မလဲ yes ကိုနှိပ်ပေးပါအဲ့ဒါမှာဖြတ်မရတဲ့ file လေးတွေလည်းရှိလိမ့်မယ်ဖြတ်မရတဲ့ file တွေရှိတယ်ဆိုရင်တော့ဒီမှာဒီလိုမျိုးပေါ်လိမ့်မယ်အဲ့တော့ do this for all current items ဆိုတဲ့ဟာကိုအမှန်ချစ်ပြီးတော့ skip နဲ့ကြော်ပေးပါဖြတ်မရတဲ့ file တွေတော့ထားလိုက်ပါတော့တော်တော်များများတော့ပြတ်သွားလိမ့်မယ်နောက်တစ်ခုကကျတော့ window key နဲ့ R နဲ့ပဲထပ်နေပြီးတော့အဲ့မှာ recent ဆိုပြီးတော့ reset အကုန်လုံးအသေးပါပဲအဲ့ဒါရိုက်ပြီးတော့တစ်ခါ okay ထပ်ပြီးတော့နှိပ်ပေးပါဒီမှာတော့ကျွန်တော်ဖြတ်ထားတာမဟုတ်လို့မရှိဘူးပေါ့နော်တကယ်လို့ကိုရှိမှာမဖြတ်ထားဘူးဆိုလို့ရှင်တော့ဒီမှာ file တွေအများကြီးပဲဖြစ်နေလိမ့်မယ်အဲ့ဒါကိုလည်း control ရင်းနဲ့ select all base shift ကိုဖိ delete ကိုနှိပ်ပြီးတော့ဖြတ်ပေးလို့ရတယ် yes no မေးလို့ရှိရင် yes ကိုပဲနှိပ်ပေးပါเนาะဒါဒုတိယအဆင့်ပါပြီးတော့ရင်နောက်တစ်ခုက PREFEDCH ပေါ့နော် prefresh ဆိုတဲ့ဟာလေးလည်းရိုက်ပေးရမှာပဲအကုန်လုံးအသေးပါပဲเนาะ PREFEDCH ရိုက်မယ်ပြီးတော့ရင်မလုပ်မလဲ enter ခောက်မယ် space မချပါဘူးအဲ့တော့ဒီမှာပေါ်လာတဲ့ file တွေအကုန်လုံးလည်း control ရင်းနဲ့ select ပေးတယ် shift ဖိတယ် delete နေတယ် enter ခောက်တယ်ဒီလိုမျိုးဖြတ်မရတဲ့ file ရှိတယ်ဆိုရင်တော့ဒီလိုမျိုးပေါ်လိမ့်မယ်ပေါ့နော်အဲ့ကြလို့ရှိရင်တော့ do this for all current items ဆိုတဲ့ဟာကိုအမှန်ချစ်ပြီးတော့ skip နဲ့ကျွန်တော်ကြော်ပေးလို့ရပါတယ်ဟုတ်ပြီနော်ပြီးတော့ရင်နောက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့ဒီ desktop ပေါ်မှာလေ recycle bin လို့ခေါ်တဲ့အမိုက်တောင်းရှိတယ်အဲ့အမိုက်တောင်းတွေကိုဘယ်လို file တွေရောက်လဲဆိုတော့ကျွန်တော်တို့ delete key နှိပ်ပြီးတော့ဖျက်လိုက်တဲ့ file တွေကဒီ desktop ပေါ်မှာရှိတဲ့ recycle bin လို့ခေါ်တဲ့အမိုက်တောင်းတွေကိုရောက်ပါတယ်အဲ့ဒီအမိုက်တောင်းထဲမှာဒီ file တွေများရင်လည်းသူက set တီပါညာလေးတက်တယ်ပေါ့နော်သူ့ကိုရှင်းမယ်ဆိုရင်လည်းရှင်းထုတ်လို့ရပါတယ်အဲ့တော့ရှင်းမယ်ဆိုလို့ရှိရင်သူ့ထဲမှာတကယ်လို့အမိုက်ရှိတယ်ဆိုရင်ကျွန်တော်တို့အဲ့ဒါကိုဘယ်လိုရှင်းမလဲဆိုတော့ဒီအမိုက်တောင်းပေါ် right click ထောက်ပြီးတော့ empty recycle bin နဲ့ကျွန်တော်တို့ရှင်းထုတ်လို့ရတယ်ကျွန်တော်တစ်ခုလုပ်ပြမယ်နော်ထားပါတော့အဲ့တော့ဒီ recycle bin ထဲမှာသူကအမိုက်တွေပါရှိရင်အခုလိုမျိုးဒီမှာစာရွက်လေးတွေပြည့်တဲ့ပုံစံမျိုးပြနေလိမ့်မယ်ပေါ့နော်ဆိုတော့အဲ့ recycle bin တစ်ခုလုံးရှင်းထုတ်ခြင်း right click ထောက်တယ် recycle bin ပေါ်ကိုပြီးတော့ empty recycle bin နှိပ်ပေးပါအဲ့မှာ yes ကိုနှိပ်ပေးပါဒါဆိုရင် recycle bin ထဲမှာရှိတဲ့အမိုက်တွေလည်းမရှိတော့ဘူးပေါ့နော်အကုန်လုံးပြတ်သွားလိမ့်မယ်အဲ့တော့နောက်တစ်ခုကကြတော့ဘာလဲဆိုတော့ကျွန်တော်တို့ C ပေါ့နော် C drive ကိုလည်းကျွန်တော်တို့တန်ရှင်းလုပ်ပေးရမယ်အဲ့တော့ C drive ကိုသွားဖို့ကအမျိုးမျိုးသွားလို့ရတယ် keyboard ကနေ window key ကိုဖိထားပြီးတော့ E ကိုနှိပ်မယ်ဆိုလည်းရတယ်ဒါမှမဟုတ်ရင် desktop screen ပေါ်မှာရှိတဲ့ this PC ပေါ့နော်ဒီကွန်ပျူတာပုံလေးကို double click နှိပ်လိုက်လို့ရှိရင်လည်းဒီ file explorer ဆိုတဲ့နေရာလေးကိုရောက်ပါတယ်ဆိုတော့အဲ့မှာ C ပေါ့နော် C ကိုရှင်းရပါမယ်အဲ့ C က system data တွေထားတဲ့အပိုင်းဆိုတော့အဲ့ထဲမှာအမိုက်တွေရှိတယ်အမိုက်တွေထွက်တယ်ပေါ့နော်အဲ့တော့သူ့ကိုကျွန်တော်တို့တန်ရှင်းလုပ်ပါမယ်ဘယ်လိုလုပ်မလဲဆိုတော့ဒီ C drive ပေါ် right click ထောက် property ကိုသွားပါပြီးရင်ကျွန်တော်တို့ general ဆိုတဲ့ tab ကအောက်မှာ display app ဆိုတဲ့ဟာလေးရှိပါတယ်သူ့ကို click တစ်ချက်နှိပ်ပါနေပြီးတော့ရင်သူ scan ဖတ်နေလိမ့်မယ်ပေါ့နော်အဲ့ထဲမှာကျွန်တော်ဖြတ်ချင်တဲ့အရာတွေကိုအမှန်ချစ်ပေးရပါမယ်โอเคကျွန်တော်ဒီမှာတော့အကုန်လုံးအမှန်ချစ်လိုက်မယ်နော်ပြီးတော့ရင်ဘာလုပ်မလဲဆိုတော့ okay နှိပ်တယ် delete file ကိုနှိပ်တယ် right မှာသူတန်ရှင်းလုပ်ပေးနေပါလိမ့်မယ်ဒါလေးပြည့်သွားရင်တော့ရပြီပေါ့နော်ဆိုတော့အဲ့လေးပြီးသွားရင်ကျွန်တော်နောက်တစ်ခုတော့ရှိသေးတယ်နောက်တစ်ခုကတော့ဒါထပ်ပြီးတော့ပြောပေးမယ်ပေါ့ဒီဟာလေးထိရှင်းပြီးသွားရင်ဆက်ကတော့တော်တော်လေးပေါ့သွားလိမ့်မယ်နော်ဆက်ကတော်တော်လေးပေါ့သွားလိမ့်မယ်အဲ့တော့တစ်ခါလေရရင်ကိုယ့်ရဲ့ဆက်မှာကိုကဟိုထားပါတော့မနိုင်တဲ့ software တွေပေါ့နော်မနိုင်တဲ့ software အမြင်ကြီးတွေတင်ထားတဲ့အခါမျိုးကြလို့ရှိရင်လည်းဆက်ဘာညာလေးတာမျိုးရှိတတ်တယ်ဆိုတော့အဲ့လိုမျိုး
software အမြင်ကြီးတွေတင်ထားတယ်ကိုအသုံးမလို့တဲ့ software တွေရှိတယ်ဆိုရင်လည်းကျွန်တော် uninstall လုပ်ပေးဖို့ကျွန်တော်အကြံပြုခြင်းတယ်ကိုလိုမှပဲတင်သုံးမှာမလို့တဲ့ဟာဆိုရင် uninstall ချတာပါဆိုတော့အဲ့လိုမျိုး uninstall ချဖို့ကလည်းကျွန်တော် run box ကနေပဲသွားပြလို့ရတယ် window key နဲ့ R နဲ့နှိပ်ပြီးတော့အဲ့ search box မှာပဲ appwiz.cpl ဆိုပြီးတော့ရိုက်ပေးလို့ရတယ်appwiz.dot ဆိုတာ full stop ကိုပြောတာပေါ့နော်ပြီးတော့ C ရဲ့ P ရဲ့ L ရဲ့အကုန်လုံးအသေးရိုက်ပါပြီးတော့ဘာလုပ်မလဲ OK ကိုနှိပ်ပေးပါဒါဆိုလို့ရှိရင်ကိုယ့်ရဲ့ကွန်ပျူတာထဲမှာရှိတဲ့ကို install လုပ်ထားတဲ့ software တွေအများကြီးပဲတွေ့ပါလိမ့်မယ်ဆိုတော့အဲ့ထဲကမလိုတဲ့ဟာတွေကို uninstall ချပေးဖို့လိုတယ်ပေါ့နော်မသိတဲ့ဟာတွေဆိုရင်တော့ uninstall မချပါနဲ့အခုလိုမျိုး C++ တို့เนาะဒါတွေတော့သွားပြီးတော့ uninstall မချနဲ့အဲ့ဒါက Windows ကိုထိခိုက်နိုင်တယ်ပေါ့နော်အဲ့တော့ကိုသိတဲ့ software ကိုမသုံးတဲ့ software ရှိတယ်ဆိုရင်တော့ uninstall ချပေးပါဟုတ်ပြီနော်ဘယ်လို uninstall ချရလဲဆိုတော့ double click နှိပ်ပြီးတော့ uninstall ချပေးလို့ရပါတယ်ကျွန်တော်ဒီမှာတော့လောက်မပြတော့ uninstall ချတဲ့နည်းကိုတက်တက်ဗီဒီယိုတခုလုပ်ပေးမယ်ဆိုတော့ uninstall ချတာလွယ်တယ်ဒီမှာရှိတဲ့ကို uninstall ချခြင်းတဲ့ software ကို double click နှိပ်ပြီးတော့သူမေးတာလေးတွေကိုဖြေပေါ့နော် yes no မေး yes ပေါ့ပြီးသွားလို့ရှိရင် remove လုပ်မယ်ဆိုရင်လည်း remove uninstall ချမယ်ဆိုရင်လည်း uninstall အဲ့ဒါလေးလိုက်နှိပ်ပေးလိုက်ရုံနဲ့ဒါကွန်ပျူတာကသူ့ဟာသူဆက်ပြီးတော့လုပ်ပြီးသွားတယ်ပေါ့နော်ဆိုတော့ uninstall ချပြီးတော့ကွန်ပျူတာလေးကို restart တစ်ချက်ချကြည့်ပေးပါအဲ့ဒါဆိုရင်စက်ကတော်တော်လေးပေါ်သွားတာတွေ့ရပါလိမ့်မယ်ဒီဗီဒီယိုလေးကအကျိုးရှိလောက်မယ်လို့လည်းထင်ပါတယ်ဆိုတော့ကျွန်တော်ရဲ့ channel လေးမှာဒီကွန်ပျူတာနဲ့ပတ်သက်တဲ့ဒီနည်းပညာပိုင်းလေးတွေရုံးလုပ်ငန်းခွင်နဲ့ပတ်သက်တဲ့ဒီ Microsoft Word တို့ Excel တို့ PowerPoint တို့တခြားပိုင်းလေးတွေပေါ့နော်အဲ့တော့အသုံးတည့်မဲ့ tutorial ဗီဒီယိုလေးတွေကိုတင်ပေးနေတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပေးဖို့တောင်းဆိုပါတယ်တခုခုလုပ်ပေးစေချင်တဲ့ဗီဒီယိုရှိတယ်ဆိုလို့ရှိရင်လည်းဒီဗီဒီယိုရဲ့ comment မှာရေးခဲ့လို့ရတယ်လို့ Facebook page ကနေလည်းလာပြီးတော့ဆက်သွယ်လို့ရပါတယ်ဗျ